တင်းတွင်လိုလင်းနေရန်ကတွေးတွေဆွဲလွင်နေကေဟိုရင်လိုချင်နာရဲ့ဒီချိန်မှာရှင်တန်နိုင်အောင်ငါငါလွန်နေရတဲ့စစ်စင်းနေစေချိန်တွေရဲ့လောင်းကြီးကနေစစ်တို့စီလို့ကြိုရင်မင်းများတဲ့တင်ညာတွေဆုံးသတ်မှာကားသက်စီကေโอ้ยโลจินาเยยิงวนมาชินแต่ไหนอ๋อนานาดอนญาฤเดชักเกชินนายยิงเวมาชินแต่ไหน